မြန်မာပြည်မှာ GGI အာမခံအနေနဲ့ပထမဆုံးအသက်ပေါ်ထွက်လာတဲ့နှစ်တုံငွေပင်ငွေအသက်အာမခံအနာဂတ်အတွက်အာမခံချက်ရှိဖို့ငွေစုဆောင်နိုင်မယ့်အပြင်ကိုယ်စုဆောင်တဲ့ပမာဏထက်ပိုပြီးအကျိုးခံလာဝင်ရမယ်မင်္ဂလာမနက်ခင်ပါရှင်အလဲမယုတ်တန်ရဲ့ဒီဇင်ဘာလ22ရက်နေ့မနက်ခင်းသတင်းထိုင်ရထုတ်လွှင့်မှုစတင်ပါတော့မယ်ဒီနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေမှာတော့ပြုပြင်ပြောင်းလဲရေးမဟာဗျူဟာတွေနဲ့အုပ်ချုပ်ရေးရန်တရာပုံမှုခိုင်မာတောင့်တင်းစေဖို့အထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုပြည်တော်စုအစိုးရအဖွဲ့ယုံဝင်ကြီးဌာနအောက်ကိုပြောင်းရွှေ့မယ်လို့သမရယုံပြောရေးဆိုခွင့်ရှိသူကပြောကြားခဲ့တဲ့တဲ့ GGS ကုမ္ပဏီကိုလျှက်စစ်တဲ့စွန့်ဝင်ကြီးဌာနကရွေးချယ်ခဲ့တာမဟုတ်ဘဲတနင်္သာရီတိုင်းအစိုးရကအလက်စားနဲ့အသေးစားလျှက်စစ်တပ်အားထုတ်လုပ်ခြင်းနဲ့ပြန်ပြူးခြင်းလုပ်ငန်းအနေနဲ့ခွင့်ပြုခဲ့ခြင်းဖြစ်တယ်လို့ဒုဝင်ကြီးကပြောကြားခဲ့တဲ့တဲ့သက်တောင်းတန်အတူတွေမြည်သည့်နေရာကထွက်ပြီးမြည်သည့်နံမတ်တွေမှာအတူတွေအဖြစ်များတဲ့ဆိုတာကိုပါသိရှိတဲ့အတွက်အတူပြုတ်လို့သူတွေကိုဖော်ထုတ်ဖန်ဆီးနိုင်ဖို့လှုံ့ဆော်နေရလို့ဥစော်ထေးကပြောကြားခဲ့တဲ့တဲ့အာရီလိုက်စားမှုနဲ့ဖန်ဆီးခံထားရတဲ့ရန်ကုန်တိုင်းဒေသကြီးဥပရေကျောင်းဟောင်းဦးဟန်ထူအပါအဝင်၅ဦးအမှုမှာတရားလူကိုဆက်လက်စစ်ဆေးခဲ့တဲ့တဲ့အာဖဂန်နစ္စတန်ကအမေရိကန်တပ်ဖွဲ့ဝင်၅000ကျော်ပြန်လည်ရုပ်သိမ်းဖို့သမ္မတ Trump စီစဉ်နေရဆိုတဲ့တဲ့ကာတာလူးနီးယားမှာပြုလုပ်မဲ့စပိန်အစိုးရအဖွဲ့အစည်းအဝေးကိုဆန့်ကျင်တဲ့အနေနဲ့ကက်တလန်ခွဲထွက်ရေးသမားတွေကလမ်းတွေကိုပိတ်ဆို့ပြီးဆန္ဒပြခဲ့တဲ့တဲ့စင်ကာပူနိုင်ငံမှာရှိတဲ့ပန်းချံတစ်ခုမှာသစ်ပင်လဲကျမှုဖြစ်ပွားပြီးတဲ့နောက်လူ၁၄ဦးကိုဆေးရုံကိုပို့ဆောင်ပေးခဲ့ရတဲ့တဲ့နဲ့ဆာလာဘန်ဒိုက်စ်တို့ရဲ့အသွင်းကိုရီနဲ့ဝူဖ်ကိုအဝေးကွင်းမှာလဘဘူးအနိုင်ရရတဲ့ဆိုတဲ့တဲ့အဆရှိရဲ့ပြည်ရင်းနိုင်ငံကနေအကစားတဲ့နေ့ကိုတင်ဆက်ပေးသွားမှာပါဥဆုံးတင်ဆက်ပေးမှာကတော့ပြုပြင်ပြောင်းလဲရေးမဟာဗျူဟာရီနဲ့အုပ်ချုပ်ရေးရန်ရာပုံမှုခိုင်မာတောင့်တင်းစေဖို့အထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုပြည်ထောင်စုအစိုးရအဖွဲ့ယုံဝင်ကြီးဌာနအောက်ကိုပြောင်းရွှေ့မယ်လို့သမရယုံပြောရေးဆိုခွင့်ရှိသူကပြောကြားခဲ့တဲ့ဆွဲသတင်းကိုတင်ဆက်ပေးမှာပါပြုပြင်ပြောင်းလဲရေးမဟာဗျူဟာရီနဲ့အုပ်ချုပ်ရေးရန်ရာကိုပုံမှုခိုင်မာတောင့်တင်းစေဖို့အတွက်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုပြည်ထောင်စုအစိုးရအဖွဲ့ယုံဝင်ကြီးဌာနလက်အောက်ကိုပြောင်းရွှေ့မယ်လို့နိုင်ငံတော်သမရယုံပြောရေးဆိုခွင့်ရှိသူဦးစော်ထေးကပြောကြားခဲ့ပါတယ်ဒီဇင်ဘာလ22ရက်နေ့ညနေပိုင်းကနေပြီးတော့ရှေ့နိုင်ငံတော်သမရအိမ်တော်သတင်းစာရှင်းလင်းခန်းမမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသတင်းတောက်တဦးကအထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုဝင်ကြီးဌာနတစ်ခုရဲ့လက်အောက်ကိုပြောင်းရွှေ့မယ်ဆိုတဲ့သတင်းလေးနဲ့ပတ်သက်ပြီးမေးမြန်းမှုကိုနိုင်ငံတော်သမရယုံပြောရေးဆိုခွင့်ရှိသူဦးစော်ထေးကထည့်သွင်းဖြေကြားခဲ့တာဖြစ်ပါတယ်။အရင်ဘက်က BBC ကကိုအောင်သူတို့မေးတာကနိုင်ငံတော်သမရယုံလို့မေးရတဲ့အတွက်ကျွန်တော်ကမဟုတ်ဘူးလို့ဖြေတာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဖြေတဲ့အမေကလည်းကျွန်တော်စကလုံးတိတိကျကျဖြေခဲ့ပါတယ်နိုင်ငံတော်သမ္မတရုံးအောက်ကိုရွှေ့တာမဟုတ်ပါဘူးအခုကျွန်တော်တို့ပြည်ထောင်စုဝန်ကြီးဌာနအောက်မှာရှိတဲ့ထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုကျွန်တော်တို့ပြည်ထောင်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနအောက်ကိုရွှေ့ဖို့လမ်းညွှန်ချက်ကြားပြီးပါပြီမူကြပြီးပါပြီအဲ့ကြတဲ့အတွက်အဲ့ဒါကိုရွှေ့ပြောင်းနိုင်ဖို့အတွက်ကျွန်တော်တို့လုံထုံးလုံနည်းနဲ့အညီဆက်လက်ပြီးဆောင်ရွက်နေပါတယ်ဒီဆောင်ရွက်တဲ့အခါမှာပထမဆုံးကျွန်တော်တို့ပြည်ထောင်စုဝန်ကြီးဦးမင်းသူပေါ့နော်ဥမင်းသူကိုကျွန်တော်တို့အဲ့ပြောင်းစုဝဘောင်ဝင်ကြီးနေနဲ့ပြောင်းဟိုခန့်တာကလည်းဒီအစီအစဉ်ကြီးပါပါတယ်ပါတော့ကြတော့ဒီဟာနဲ့ပတ်သက်ပြီးတော့ဘာကြောင့်ပြောင်းရလဲဆိုရင်အဲကျွန်တော်တို့ပြောရရင်တော့ဟိုတမနာကြီးမိန်ကွန်းမှာလည်းပါပါတယ်အဲ့နစန်တန်နေမိန်ကွန်းမှာဘာပါလဲဆိုတော့ပြည်တော်စုအစိုးရရှေ့ဆက်လက်လျှောက်လမ်းမဲ့ပြုပြင်ပြောင်းလဲရေးကိုအချုပ်ချာအနာရဲ့မူလပိုင်ရှင်ဖြစ်တဲ့ပြည်သူလူထုနဲ့နီးစပ်တဲ့အောက်ခြေရာစတင်မှာဖြစ်ကြောင်းအနာဂတ်မှာပေါ်ထွန်းလာမယ့်ဖက်ဒရယ်ပြည်ထောင်စုအုပ်ချုပ်ရေးစနစ်အတွက်ကြိုတင်စီမံဆောင်ရွက်တဲ့အနေနဲ့ဗဟိုချုပ်ကံမှုလျှော့ချပြီးတိုင်းဒေသကြီးနဲ့ပြည်နယ်တွေရဲ့တင်ပြချက်တွေကိုအခြေခံပြီးပြောင်းလဲတင်တာတွေပြောင်းလဲဖို့လည်းရှိပါတယ်ဆိုသူကပြောထားတယ်။အဲပြောတာတွေကဒါတွေလုပ်ဖို့အတွက်ရည်ရွယ်ချက်ရှိတဲ့အတွက်ပြောခဲ့တာဖြစ်ပါတယ်။အဲ့တော့အဲ့ဒါကနောက်ဟိုအဲ့မိကုံးမှာပဲနောက်ဆက်တဲ့မိကုံးကတစုံတူရဲ့တိုက်တွန်းချက်ကြံပြူချက်ပါသလားဆိုရင်ကျွန်တော်တို့ရှင်းရှင်းလင်းလင်းဖြစ်အောင်ပြောချင်တာကတစုံတူဟိုစုဖွဲ့တစ်ဖွဲ့တိုက်တွန်းချက်အကြံပြုချက်လုံးဝမပါပါဘူးအထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုပြည်ထောင်စုအစိုးရအဖွဲ့ရုံးဝင်ကြီးဌာနလက်အောက်ကိုပြောင်းရွှေ့တာဟာ2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအရပြောင်းရွှေ့ခြင်းဖြစ်ပြီးအခြေခံမူတွေပြုပြင်ပြောင်းလဲရေးမဟာဗျူဟာတွေနဲ့အုပ်ချုပ်ရေးရန်နေရာပုံမှန်ခိုင်မာတောင်တင်းအောင်ထိရောက်အောင်ဆောင်ရွက်တာဖြစ်တယ်လို့လည်းဦးစော်ထေးကပြောကြားခဲ့ပါတယ်
ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ GGS ကုမ္ပဏီကိုလျှက်စစ်နယ်စွမ်းဝင်ကြီးဌာနကရွေးချယ်ခဲ့တာမဟုတ်ဘဲတရင်းသာရီတိုင်းအစိုးရကအလက်စားနဲ့အသေးစားလျှက်စစ်တအားထုတ်လုပ်ခြင်းနဲ့ဖြန့်ဖြူးခြင်းလုပ်ငန်းအနေနဲ့ခွင့်ပြုခဲ့တာဖြစ်တယ်လို့ဒုဝန်ကြီးကပြောကြားခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါ Gaspo ငွေကျပ် 10 ဘီလီယံကျော်ပေးသွင်းရမယ့် GGS ကုမ္ပဏီကိုလျှက်စစ်နယ်စွမ်းဝင်ကြီးဌာနကရွေးချယ်ခဲ့တာမဟုတ်ဘဲတရင်းသာရီတိုင်းဒေသကြီးအစိုးရကအလက်စားနဲ့အသေးစားလျှက်စစ်တအားထုတ်လုပ်ခြင်းနဲ့ဖြန့်ဖြူးခြင်းလုပ်ငန်းအနေနဲ့ခွင့်ပြုခဲ့တာဖြစ်တယ်လို့လျှက်စစ်နယ်စွမ်းဝင်ကြီးဌာနဒုတိယဝန်ကြီးဒေါက်တာထွန်းနိုင်ကပြောကြားခဲ့ပါတယ်2019-2018 ဘဏ္ဍာနှင့်အမျိုးသားစီမံကိန်းနှစ်ပတ်လည်အစီရင်ခံစာနှင့်ဆက်လင်းပြီးပြည်သူ့ငွေစည်ပိုးပေါင်းကော်မတီရဲ့လီလာတွေးရှိချက်နှင့်သဘောထားမှတ်ချက်အစီရင်ခံစာ23/2018အပေါ်လွှတ်တော်ကိုယ်စားလှယ်တွေကဆွေးနွေးခဲ့ရမှာကချင်ပြည်နယ်မဲဆန္ဒနယ်အမှတ်7ကအမျိုးသားလွှတ်တော်ကိုယ်စားလှယ်ဒေါက်တာခွန်ဝင်းတောင်ကတဝဲမီလီယံဆောင်ရွက်နေတဲ့ Global Grand Services GGS ကုမ္ပဏီကရေနံတဘောင်ဝတန်ငွေဌာနကိုပေးသွင်းရမယ့် gas bill ချက် 10 ဘီလီယံကျော်ကိုလျှက်စစ်ဌာနကပြည်တော်စုဘတ်ဂျက်ထဲကချောင်းဝင်ဖြည့်ဆည်းပေးထားရတဲ့ကိစ္စမှာတာဝန်အရှိဆုံးတိုင်းအစိုးရအနေနဲ့ရေငုံနှုတ်ပိတ်နေုံသာမကငွေသွင်းရန်ကိစ္စအတွက်ဝင်ကြီးကိုယ်တိုင်လာတွေ့ဖို့စင်ခေါ်ခဲ့တာတွေနဲ့ပတ်သက်ပြီးလျှက်စစ်နဲ့စွန့်ဝင်ကြီးဌာနအနေနဲ့ဖြည့်ရှင်းချက်ပေးစီခြင်းတယ်လို့ပြောကြားခဲ့မှုအပေါ်ဒုဝန်ကြီးကပြန်လည်ရှင်းလင်းခဲ့တာဖြစ်ပါတယ် GGS ကုမ္ပဏီကိုတင်းနှင်းသာရီတိုင်းဒေသကြီးတဝဲမြို့တွင်တအားဖြန့်ထုတ်လုပ်ဖြန့်ဖြူးခြင်းလုပ်ငန်းကိုတိုင်းဒေသကြီးအစိုးရအဖွဲ့ကတင်တာရွေးချယ်ခေါ်ယူခဲ့တဲ့ကုမ္ပဏီဖြစ်ပါတယ်။လျှက်စစ်နှင့်စွမ်းအင်ဝန်ကြီးဌာနကရွေးချယ်ခဲ့ခြင်းမဟုတ်ပါကြောင်းရှင်းလင်းတင်ပြရပါတယ်။လျှက်စစ်ဥပဒေအခန်း၄အပိုက်၉ကကြီးတွင်တပ်ဆိုင်ရာတိုင်းဒေသကြီးသို့မဟုတ်ပြည်နယ်အစိုးရအဖွဲ့သည်မိမိဒေသအတွင်းပြည်ထောင်စုကစီမံခန့်ခွဲခွင့်ရှိသည့်အကြီးစားလျှက်စစ်တအားထုတ်လုပ်ဖြန့်ဖြူးရေးမှအပမဟာဒါအားလိုင်းနှင့်ဆက်သွယ်ခြင်းမရှိသောတိုင်းဒေသကြီးသို့မဟုတ်ပြည်နယ်ကစီမံခန့်ခွဲခွင့်ရှိသည့်အလတ်စားနှင့်အသေးစားလျှက်စစ်တအားထုတ်လုပ်ခြင်းနှင့်ဖြန့်ဖြူးခြင်းလုပ်ငန်းတို့ကိုခွင့်ပြုထုတ်ပေးခြင်းကြီးကြပ်စစ်ဆေးခြင်းနှင့်ခွင့်ပြုမဲ့ရုပ်သိမ်းခြင်းတို့ကိုတည်ဆဲဥပဒေများနှင့်အညီဆောင်ရွက်ရန်ဟုပြဋ္ဌာန်းထားတာဖြစ်ပါသည်။အဆိုပါပြဋ္ဌာန်းချက်နှင့်အညီတိုင်းဒေသကြီးအစိုးရကတအားအလက်စားနှင့်အသေးစားလျှက်စစ်တအားထုတ်လုပ်ခြင်းနှင့်ဖြန့်ဖြူးခြင်းလုပ်ငန်းအနေဖြင့်ခွင့်ပြုခဲ့ခြင်းဖြစ်ကြောင်းတင်ပြအပ်ပါသည်။ GGS ကုမ္ပဏီရဲ့ gas အကြွေးချံကိစ္စကိုလျှက်စစ်နယ်စွမ်းဝင်ကြီးဌာနဒုဝန်ကြီးရဲ့ဖြေကြားမှုနဲ့ပတ်သက်ပြီးတနင်္သာရီတိုင်းဒေသကြီးအမျိုးသားလွှတ်တော်မဲဆန္ဒနဲ့အမှတ်9ကလွှတ်တော်ကိုယ်စားလှယ်ဦးစော်ဟင်းကအခုလိုပြောပါရယ်။ဟုတ်ကဲ့ခင်ဗျာဝန်ကြီးကတော့ကျွန်တော်တို့ဒီ GGS ကိစ္စကိစ္စနဲ့ပတ်သက်ပြီးတော့ဒါတိုင်းဒေသရဲ့လုံမိုက်ပြည့်ထမ်းမှာပါတဲ့အတွက်ကြောင့်ပြီးတော့ဒီစာချုပ်အရလည်းဒီတိုင်းဒေသနဲ့အဲ့ဒါဆွေရောက်ဖွဲ့နဲ့ဒီထုတ်တဲ့တွေ့ကြောင်ကိုလေအဲ့တော့အဓိကတော်ဝင်ရမှာတိုင်းဒေသဆွေရောက်ဖွဲ့ကနေပြီးတော့တော်ဝင်ရရမယ်ဆိုပြီးတော့ဖြေချခဲ့ပါတယ်ခင်ဗျာအဲဖြေချခဲ့တယ်ဆိုတော့ဒါပေမဲ့ဒီအကျွေးတွေဟာနိုင်ငံတော်ရဲ့အကျွေးဖြစ်တဲ့တွင်ကြောင့်ဌာနနေပြီးတော့နိုင်ငံတော်ရဲ့ရပ်ရဲ့ဟဲ့အကျွေးတွေလက်ယူရှုပြီးတော့မထားစီရေးတွင်ဒါဆိတ်ပြီးတော့တောင်းခံသွားမယ်လို့သိရပါတယ်ခင်ဗျာတကယ်တောင်းခံခဲ့တာလည်းပဲကျွန်တော်14ကြိမ်ဖြည့်သွားပြီလို့ဒါကျွန်တော်သိရတယ်ဟုတ်ကဲ့ပါခင်ဗျာဒါပေမဲ့ဝင်းကြီးအနေနဲ့တော့ကျွန်တော်တို့ဒီနေတဲ့မိဘပုံမှာဒီရွှေ့နေတဲ့ပုံမှာဖြည်းဖြည်းစုံစုံဟိုဘောဖြည့်သွားတာတော့မရှိပါဘူးပေါ့အဲ့လိုမျိုးဟုတ်ကဲ့ခင်ဗျာဟုတ်အဲ့လိုမျိုးပေါ့နော်ဒါဖြည်းဖြည်းစုံစုံမဖြည့်သွားတဲ့ပုံမှာဟိုဘာများပြောချင်သေးလဲပေါ့ဟုတ်ဒီကတော့ခင်ဗျာဝန်ကြီးဒါ DGS ကနေပြီးတော့ဒီ HRM ကျေးဇူးတွေကဒါမျက်စိနဲ့စွန့်ရင်ဝန်ကြီးဌာနရဲ့ဒီဟောပေါ်တော့ဒါဘာသာငွေဖြစ်တဲ့အတွင်းကြောင့်ဒီမျက်စိဒီကျေးဇူးညူလည်းပဲမျက်စိစွန့်ရင်ဝန်ကြီးဌာနအနေနဲ့ဒါစိုက်ထုတ်ပေးရထေထားတာပေါ့နော်ဒါတော့ဝန်ကြီးနဲ့ဒီမျက်စိစွန့်ရင်ဝန်ကြီးဌာနရဲ့ဒီနိုင်ငံတော်ဘတ်ဂျက်ကပဲခေါင်းစဉ်မှာပိတ်ထုတ်လဲဆိုတာကျွန်တော်ဖြေကြားတာမတွေ့ရဘူးပေါ့။ဒါလေးဖြေကြားစီရင်တယ်ပေါ့အဲ့ဒီမျိုး။ဟုတ်ကဲ့။အဓိကဝင်းကြီးဌာနနေပြီးတော့ဒီ14ကြိမ်တောင်းဒီတနင်္သာရီတိုင်းဒေသကြီးအစိုးရဖွဲ့အရောက်ဖွဲ့အနေနဲ့ဆင့်ဒီတောင်းခံထားတာဆိုတာဒါဝင်းကြီးဌာနဝင်းကြီးရဲ့ဖြေကြားအချက်သိရတာပေါ့နော်။ဒါပေမဲ့15ရင်းနေဒီဒီဇင်ဘာ15ရင်းနေဒါကုမ္ပဏီရဲ့ GS ကုမ္ပဏီတာဝန်ရှိသူရဲ့ဖြေကြားချက်ရာဒါပြောဆိုရောက်ဖွဲ့နေပြီးတော့ဒါကျွန်တော်ကြွေးကြံတောင်းခံတာမရှိတဲ့ပုံစံမျိုးဒါ
ကျောကြတာတော့ကျွန်တော်တွေ့ရပါတယ်ဒီအချိန်ဒီပေါ်မှာတိုင်းဒေသအစိုးရအဖွဲ့အနေနဲ့ဒါရခိုင်ပြီးတော့ဆောင်ရွက်ဖြစ်တဲ့အတွက်ကြောင့်သူကကုမ္ပဏီကိုပြန်လှည့်ပြီးတော့ညွှန်ကြားချက်မရှိတာလားဟောဒါလည်းကျွန်တော်တို့သိချင်တယ်ပေါ့နော်ဒါသူတို့တိုင်းဒေသနေပြီးတော့ဒီကုမ္ပဏီပေါ်မှာဟောပေါ်ဘယ်လိုပြန်လှည့်ပြီးတော့ညွှန်ကြားနေရလဲပေါ့ဒါကျွန်တော်တို့မသိရဘူးဒါပေမဲ့ကျွန်တော်
က်စစ်ဆေးတာနဲ့ကြီးကျက်စစ်ဆေးရမှာဖောက်ပြက်မှုတွေရှိပါကခွင့်ပြုမဲ့ရုပ်သိမ်းခြင်းတို့အတွက်တာဝန်ခံဆောင်ရွက်ရမယ်လို့လည်းဒုဝန်ကြီးကပြောကြားခဲ့ပါတယ်။တပ်တောင်းတန်အတူတွေမြေသီးနေရာကနေထွက်ပြီးမြေသီးနံမတ်တွေမှာအတူတွေအဖြစ်များတယ်ဆိုတာကိုပါသိရှိတဲ့အတွက်အတူပြုလုပ်သူတွေကိုဖော်ထုတ်ဖမ်းဆီးနိုင်မှုလှုပ်ဆောင်နေရလို့ဦးစော်ထေကပြောကြားခဲ့တဲ့သတင်းကိုဆက်လက်ပြီးတော့တင်ဆက်ပေးပါမယ်။သမရယုံအနေနဲ့တပ်တောင်းတန်အတူတွေမြေသီးနေရာကထွက်တယ်ဆိုတာကိုသိရှိတဲ့အပြင်မြေသီးနံမတ်တွေဟာအတုတွေအဖြစ်များတယ်ဆိုတာကိုပါသိရှိတဲ့အတွက်အတုပြုတ်လို့သူတွေကိုဖော်ထုတ်ဖမ်းဆီးနိုင်မှုလှုပ်ဆောင်နေရလို့နိုင်ငံတော်သမရယုံပြောရေးဆိုခွင့်ရှိသူဦးစော်ထေကပြောကြားခဲ့ပါတယ်ဒီဇင်ဘာလ22ရက်နေ့ကနေပြည်တော်ရှိသမရအိမ်တော်အတွင်းရှိသတင်းမီဒီယာခန်းမတွင်မှပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသတင်းတောက်တဦးကတပ်သားနဲ့အတူကိစ္စနဲ့ပတ်သက်ပြီးသမရရုံအနေနဲ့လက်ရှိမှာမြေကဲ့သို့ဆောင်ရွက်နေတယ်လဲဆိုတဲ့မေးမြန်းမှုအပေါ်ပြန်လည်ဖြေကြရမှာဥစော်ထေကအခုလိုပဲထည့်သွင်းဖြေကြားခဲ့ပါတယ်။ကျွန်တော်ဟိုတိတာကဘာတိလဲဆိုတော့ဒီဟာတွေဘယ်နေရာကထွက်လဲဆိုတာသိပါလေ။ဘယ်နံပါတ်တွေမှာအဖြစ်များလဲဆိုတော့ကျွန်တော်တို့သိပါလေ။တိရအတွက်လည်းအဲ့ဒါနဲ့ပတ်သက်ပြီးတော့အဓိကဝိစကူအတူပြုတ်လုတဲ့လူပေါ့နော်အတူပြုတ်လုတဲ့လူကိုကျွန်တော်တို့ကဖော်ထုတ်နိုင်ဖို့ဖန်ဆီးနိုင်ဖို့အဲ့ဒါလုပ်နေပါတယ်စင်ကာပူနိုင်ငံမှာရောက်ရှိလာတဲ့စင်ကာပူနိုင်ငံသားလင်မယား2ဦးထံမှတပေါင်းနဲ့အတူများတွေ့ရှိခြင်းနဲ့အလုံးလုံးပြီးပြန်လာသူမြန်မာနိုင်ငံသူထံမှတပေါင်းနဲ့အတူများတွေ့ရှိခြင်းတွေနဲ့ပတ်သက်လို့လည်းတပေါင်းနိုင်ငံဝိစကူအတူများအားစင်ကာပူနိုင်ငံအတွင်းသို့ဘယ်သူကတင်သွင်းလာတယ်ဆိုတာကိုသတင်းအချက်အလက်များရရှိထားတယ်လို့လည်းဦးစော်ထီကပြောပါတယ်အဲ့တော့အတူပဲမှာကြတော့ဒီမြန်မာငွေစကူကိုဘယ်ကနေသွင်းလာလဲဆိုတဲ့ဟာစင်ကာပူနဲ့ကျွန်တော်တို့ညှိနှိုင်းပြီးလုပ်ပါတယ်စင်ကာပူဘက်ကလည်းအဲဒီမြန်မာနိုင်ငံဘက်ကိုတင်ပေးပါတယ်သူတို့ရတဲ့တင်ချက်လဲဘသူကဘယ်ကနေဘလို့စင်ကာပူတဲကိုဒီတပေါင်းတန်အထုတွေသွင်းလာလဲဆိုတဲ့ information ရအဲ့ဒါကျွန်တော်တို့စီစစ်ပြီးတော့ဖော်ထုတ်စဲဖြစ်ပါတယ်တပေါင်းတန်ဝေးဆက်ကိုအတူမှန်တီးလျက်နဲ့ဖြန့်ဝေသုံးဆွဲသူများအားအေးအေးယူမှဖြစ်ပြီးကုန်သွယ်ရောင်းဝယ်မှုတွေမှာငွေပေးချေရမှာငွေဆက်ကိုအတူဖြစ်ကြောင်းမသိရှိပဲပါလာမှုအပေါ်အေးအေးယူမှမဟုတ်ဘူးလို့လည်းသမရယုံပြောရေးဆိုခွင့်ရှိသူဦးစော်ထေကပြောပါတယ်ကျွန်တော်တို့ကအေးအေးယူတာဒီနံပါတ်1အတူလောက်တဲ့လူကိုဖော်ထုတ်အေးအေးယူဖို့ဖြစ်ပါနံပါတ်2ကဒီအတူတွေလောက်ပြီးတော့ဟိုဖြန့်ဝေလိုက်တယ်ပေါ့နော်ဖြန့်ဝေလိုက်တယ်ဖြန့်ဝေလိုက်တဲ့လူတွေကကိုယ်တိုင်တိတိနဲ့ပေါ့နော်အတူမှန်တိတိနဲ့ဒီဟာကိုသုံးဆွဲတဲ့ဆိုရင်တော့သူကဟိုပြစ်မှုကြောင်ကြောက်တယ်။သို့တော့အဲ့လိုမျိုးကျွန်တော်တို့ကုံသွယ်မှုလုပ်တယ်ဝယ်ရောင်းလုပ်တယ်ငွေပေးငွေယူနဲ့မတိပဲနဲ့ပါလာတဲ့လူတွေဆိုရင်တော့ကျွန်တော်တို့အရေးကြီးမှာမဟုတ်ဘူး။အဲ့နံပါတ်1နံပါတ်2ပေါ့နော်နံပါတ်3ချက်ကတော့ဒီတပေါင်းတန်အတုတွေနဲ့ပတ်သက်လို့ဟိုနစ်နာမှုတွေဘယ်လိုပြန်လုပ်ပေးမလဲဆိုတော့ဆိုလိုတာတော့အတုနဲ့အစစ်ဖြစ်အောင်လဲပေးဖို့ဆိုတာကျွန်တော်တို့ဘိုးဘန်ရဲ့ဥပဒေမှာလည်းမပါဘူး။မပါဘူးပေါ့နော်မပါတော့ကျွန်တော်တို့ကဥပဒေနဲ့ညီဘယ်လိုလုပ်ပေးနိုင်မလဲဆိုတော့ဟာကိုလည်းစဉ်းစားနေတာရှိပါတယ်ဆိုလိုတာကသုံးဆဲသူကိုယ်တိုင်ကအသုံးပြုသူကိုယ်တိုင်ကအတူမှန်တည်တည်နဲ့သုံးနေဆိုရင်တော့အရေးယူမယ်သို့တော့ဒီလိုမျိုးဟိုငွေကြေးဖလှယ်ရင်းနဲ့ပေါ့နော်ပစ္စည်းတွေဝယ်ရင်းနဲ့ပါလာတယ်ဆိုရင် तू မသိဘူးဆိုရင်ဟိုစစ်ဆေးကြည့်လို့မသိဘူးဆိုရင်တော့ကျွန်တော်အရေးယူမှာမဟုတ်ပါဘူးအဲ့တော့ပြုလုပ်သူရည်ရွယ်ချက်ရှိရှိနဲ့ဒါတွေကိုသုံးဆဲတဲ့လူပေါ့နော်ငွေပစ္စည်းလုပ်တဲ့လူအရေးယူမယ်မသိဘဲနဲ့ဒီဟာတွေရောက်လာတဲ့လူတွေကျွန်တော်အရေးမယူဘူး။တပေါင်းတန်အတူနဲ့ပတ်သက်လို့နင်းနာမှုများအတွက်အတူအားအစစ်နဲ့ပြန်လည်လဲပေးရန်ဗဟိုဘဏ်ဥပဒေမှာမပါရှိပေမဲ့ဘယ်လိုလှုပ်ဆောင်ပေးမယ်ဆိုတာကိုဗဟိုဘဏ်နဲ့ဆွေးနွေးနေတယ်လို့လည်းဦးစော်ထေကပြောပါရယ်။ထပ်မံပြီးတင်ဆက်ပေးမှာကတော့အာဂရိလိုက်စားမှုနဲ့ဖမ်းဆီးခံထားရတဲ့ရန်ကုန်တိုင်းဒေသကြီးဥပဒေချုပ်ဟောင်းဦးဟန်သူအပါဝင်၅ဦးအမှုမှာတရားလူကိုဆက်လက်စစ်ဆေးခဲ့တဲ့တဲ့ရင်ကိုတင်ဆက်ပေးမှာပါ။တရုတ်ဆောင်အောင်ရဲထွေအသက်ခံရတဲ့အမှုမှာအာဂရိလိုက်စားမှုနဲ့ဖမ်းဆီးခံထားရတဲ့ရန်ကုန်တိုင်းဒေသကြီးဥပဒေချုပ်ဟောင်းဦးဟန်သူအပါဝင်၅ဦးအမှုမှာတရားလူဖြစ်သူဦးမိုးနိုင်ကိုဆက်လက်စစ်ဆေးခဲ့ပါရယ်။တရုတ်ဆောင်အောင်ရဲထွေအသက်ခံရတဲ့အမှုမှာအဂတိလိုက်စားမှုနဲ့ဖမ်းဆီးခံထားရတဲ့ရန်ကုန်တိုင်းဒေသကြီးဥပဒေချုပ်ဟောင်းဦးဟန်ထူအပါအဝင်၅ဦးကိုဒီဇင်ဘာလ22ရက်နေ့ကရန်ကုန်တိုင်းဒေသကြီးတိုင်းတရားလှုပ်တော်မှာရုံးထုတ်ခဲ့တာဖြစ်ပါတယ်။ဒီရုံးချိန်မှာတော့တရားလိုဖြစ်သူဦးမိုးနိုင်ကိုဆက်လက်စစ်ဆေးပြီးတပ်သေးခံပစ္စည်းတွေတင်သွင်းတာတို့ကိုလုံဆောင်ခဲ့ကလာမယ့်ရုံးချိန်ကိုဒီဇင်ဘာလ28ရက်နေ့ကိုပြန်လည်ချိန်ဆခဲ့တယ်လို့သိရပါတယ်။ဥပဒေချုပ်ဟောင်းဦးဟန်ထူကိုအဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55
နဲ့တရားစွဲဆိုထားတာဖြစ်ပြီးကျန်သူများကိုအကြမ်းလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှ56နဲ့တရားစွဲဆိုထားတာဖြစ်ပါတယ်အကြမ်းလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှ55နဲ့ပြစ်မှုထင်ရှားပါကထောင်ဒဏ်အမြင့်ဆုံး15နှစ်ချမှတ်နိုင်ပြီးအကြမ်းလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှ56မှာပြစ်မှုထင်ရှားပါကထောင်ဒဏ်အမြင့်ဆုံး10နှစ်အထိချမှတ်နိုင်တယ်လို့2013ခုနှစ်အကြမ်းလိုက်စားမှုတိုက်ဖျက်ရေးဥပဒေမှာပြဋ္ဌာန်းထားတာဖြစ်ပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးသွားပါမယ်။အာဖဂန်နစ္စတန်ကအမေရိကန်တပ်ဖွဲ့ဝင်9000ကျော်ကိုပြန်လည်ရှုတ်သိမ်းဖို့သမ္မတထရမ့်ကစီစဉ်နေရဆွဲသတင်းကိုအဦးဆုံးအနေနဲ့တင်ဆက်ပေးပါမယ်။အမေရိကန်သမ္မတဒေါ်နယ်ထရမ့်ဟာအာဖဂန်နစ္စတန်နိုင်ငံမှာရှိတဲ့အမေရိကန်တပ်ဖွဲ့ဝင်14000ထဲက9000ကျော်ကိုပြန်လည်ရှုတ်သိမ်းဖို့စီစဉ်နေပြီဖြစ်တယ်လို့အမေရိကန်အစိုးရတာဝန်ရှိသူတို့ကပြောကြားခဲ့ပါတယ်။ဒါဟာသမ္မတထရန့်အနေနဲ့အမေရိကန်ရဲ့တပ်တန်းအရှိဆုံးစစ်ပွဲဖြစ်တဲ့အာဖဂန်စစ်ပွဲနဲ့ပြည်ပနိုင်ငံတွေမှာစစ်ရေးအရဂျားဝင်မှုတွေအပေါ်တီးခန့်စိတ်ကုံဆုံးလာတဲ့လက္ခဏာတစ်ရပ်လေးဖြစ်ပါတယ်။ဒီဇင်ဘာလ19ရက်နေ့ကသမ္မတထရန့်ဟာ၎င်းရဲ့ထိတ်တန့်အကြံပေးပုံကိုယ်တွေကိုပြစ်တင်ပြောဆိုပြီးစီးရီးယားနိုင်ငံထဲကနေအမေရိကန်တပ်ဖွဲ့ဝင်အားလုံးကိုရုတ်သိမ်းဖို့ဆုံးဖြတ်ခဲ့တာကြောင့်မူဝါဒပိုင်းဆိုင်ရာအကြီးအကျယ်သဘောထားကွဲလဲမှုတွေအတွက်အမေရိကန်ကာကွယ်ရေးဝန်ကြီးဂျင်မတ်တင်ဟာရာထူးကနေရုတ်ချီးနှုတ်ထွက်သွားခဲ့တယ်လို့သိရပါတယ်။အမည်မဖော်လို့အမေရိကန်တာဝန်ရှိသူတအူကသမ္မတထရန့်ဟာတပ်ဖွဲ့ဝင်တွေရှော့ချဖို့အတွက်ဆုံးဖြတ်ချက်ချခဲ့ပြီးဖြစ်ကြောင်းနဲ့အဲ့ဒီအစီအစဉ်ကိုစတင်မှုအတွက်နှုတ်အားဖြင့်ညွှန်ကြားထားပြီးဖြစ်တယ်လို့ပြောပါရယ်အဲ့ဒီအစီအစဉ်စတင်အကောင့်ထဲပေါ်မဲ့အချိန်ကိုဆွေးနွေးနေပြီးဖြစ်ကြောင်းနဲ့သတင်းပတ်တွေအတွင်ဒါမှမဟုတ်လပိုင်းအတွင်ဖြစ်လာနိုင်တယ်လို့လည်းသူကပြောပါရယ်ဒါကြောင့်လည်းအမေရိကန်တပ်ဖွဲ့ဝင်တွေအနေနဲ့လက်ကျန်အင်အား9000နီးပါးလောက်နဲ့အာဖဂန်လုံခြုံရေးတပ်ဖွဲ့တွေကိုလေ့ကျင့်ပေးရေးစစ်မြေပြင်မှာအကြမ်းဖက်ပေးရေးနဲ့တာလီဘန်တွေနဲ့တခြားစစ်သွေးကြောအုပ်စုတွေအပေါ်လေကြောင်းတိုက်ခိုက်မှုအပါအဝင်မစ်ရှင်အသီးသီးကိုအပြည့်အဝဆက်လက်ထမ်းဆောင်နိုင်မလားဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရှိရသေးပါဘူး။အမေရိကန်အနေနဲ့အာဖဂန်နိုင်ငံမှာ၎င်းတို့ရဲ့မစ်ရှင်တွေကိုရှော့ချရဖို့တေချာတလောက်နှိပါဖြစ်နေပြီးအဲ့ဒီအခြေအနေဟာနိုင်ငံတော်မှာထိုးစစ်ဆင်တိုက်ခိုက်မှုတွေတိုးမြင့်လှုံ့ဆော်ဖို့တကြောပြန်လှုံ့ရှားလာတဲ့တာလီဘန်တွေကိုအခွင့်အရေးပေးလိုက်သလိုဖြစ်လာနိုင်တယ်လို့သိရပါဗျ။18နှစ်ကြာအာဖဂန်စစ်ပွဲအတွင်းအမေရိကန်တပ်ဖွဲ့ဝင်2400ကျော်သေဆုံးခဲ့ရပြီးပင်တဂွန်စစ်ဌာနချုပ်ကတော့တပ်ဖွဲ့ဝင်ဦးရေကိုရုတ်တရက်တိတိတတရှော့ချခြင်းဟာအမေရိကန်နိုင်ငံထဲမှာအကြမ်းဖက်တိုက်ခိုက်မှုတွေထပ်မံလှုပ်ဆောင်လာဖို့စစ်သွေးကြော်တွေအတွက်လမ်းပွင့်သွားစေနိုင်ကြောင်းသတိပေးထားတယ်လို့သိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်နိုင်ငံတကာသတင်းကတော့ကတာလိုနီးယားမှာပြုလုပ်မယ့်စပိန်အစိုးရအဖွဲ့အစည်းအဝေးကိုဆန့်ကျင်တဲ့အနေနဲ့ကတလန်ခွဲထွက်ရေးသမားတွေကလမ်းတွေကိုပိတ်ဆို့ပြီးဆန္ဒပြခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါ။ပါစီလိုနာမှာစပိန်ဝန်ကြီးချုပ်ပက်ဒရိုဆန်ချက်စ်ကကြေမှုပြီးအစိုးရအဖွဲ့အစည်းအဝေးကျင်းပမဲ့အစီအစဉ်ကိုဆန့်ကျင်တဲ့အနေနဲ့လွတ်လပ်ရေးလိုလားတဲ့ဒေသခံအုပ်စုတွေကဒီဇင်ဘာလ21ရက်နေ့ကလမ်းတွေကိုပိတ်ဆို့ပြီးဆန္ဒပြခဲ့တယ်လို့သိရပါဗျ။အပတ်စဉ်ကျင်းပလေးရှိတဲ့အစိုးရအဖွဲ့အစည်းအဝေးကိုပုံမှန်အားဖြင့်မက်ဒရစ်မြို့မှာကျင်းပလေးရှိပေမဲ့ကာတာလိုနီးယားဒေသမှာဖြစ်ပေါ်နေတဲ့တင်းမာမှုတွေကိုရှော့ချနိုင်ဖို့ကြိုးပမ်းမှုတစ်စိတ်တစ်ပိုင်းအဖြစ်6လတက်တန်းသာရှိသေးတယ်။ဝန်ကြီးချုပ်ဆန်ချက်ရဲ့ဆိုရှယ်လစ်အစိုးရဟာကက်တလန်မြို့တော်ဘာစီလိုနာမှာအစည်းအဝေးကျင်းပဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ဝန်ကြီးချုပ်ဆန်ချက်နဲ့ကာတာလိုနီးယားဒေသရဲ့ခွဲထွက်ရေးဝါဒီအစိုးရအကြီးအကဲကွင်တော်ရာတို့ဟာဒီဇင်ဘာလ20ရက်နေ့ညကဘာစီလိုနာမြို့မှာတွေ့ဆုံဆွေးနွေးခဲ့ပြီးနောက်စပိန်နိုင်ငံတဲကချမ်းသာကျဲဝတဲ့ကာတာလိုနီးယားဒေသရဲ့အခြေအနေနဲ့ပတ်သက်ပြီးပဋိပက္ခတွေကိုထိရောက်တဲ့ဆွေးနွေးညှိနှိုင်းမှုနဲ့သာဖြည့်ရှင်းသွားဖို့ကတိကဝတ်ပြုခဲ့တာဖြစ်ပါတယ်။စပိန်အစိုးရဟာဒေသစံတော်ချိန်မနက်10နာရီမှာစတင်မဲ့အစိုးရအဖွဲ့အစည်းအဝေးမှာပြည်သူ့ဝန်ထမ်းတွေရဲ့အနေဆုံးလှစာကို22ရာခိုင်နှုန်းတိုးမြင့်ရေးကိုအတည်ပြုဖို့နဲ့ကာတာလိုနီးယားဒေသရဲ့အခြေခံအဆောက်အုံစီမံကိန်းတွေမှာရင်းနှီးမြှုပ်နှံမှုတွေကိုကြေညာသွားမှာဖြစ်တယ်လို့သိရပါဗျ။ကာတာလိုနီးယားဒေသဟာကိုယ်ပိုင်ဘာသာစကားရှိပြီးလူဦးရေ9000တန်းခွဲလောက်နေထိုင်လျက်ရှိတာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းကာတာလိုနီးယားဒေသရဲ့လွတ်လပ်ရေးလှုပ်ရှားမှုတွေကိုပိတ်ပင်ကကြားဖြတ်ရွေးကောက်ပွဲတွေကျင်းပခဲ့ပြီးတနေ့အကြာမှာအခုလိုလာရောက်အစည်းအဝေးပြုလုပ်ခဲ့တဲ့စပိန်အစိုးရရဲ့လှုပ်ရက်ကိုကာတာလိုနီးယားခွဲထွက်ရေးခေါင်းဆောင်တွေကရန်စားမှုတစ်ခုအဖြစ်ယူဆထားတယ်လို့သိရပါဗျ။စင်ကာပူနိုင်ငံမှာရှိတဲ့ပန်းချံတစ်ခုထဲမှာသစ်ပင်လဲကျမှုဖြစ်ပွားပြီးတဲ့နောက်လူ14ဦးကိုဆေးရုံကိုပို့ဆောင်ပေးခဲ့ရတဲ့ဆွေတဲ့တင်ကိုဆက်လက်ပြီးတော့တင်ဆက်ပေးပါမယ်။စင်ကာပူနိုင်ငံဆမ်ဘာဝမ်ပန်းချံထဲမှာရှိတဲ့သစ်ပင်တစ်ပင်ဟာမိုးသက်မုန်တိုင်းတိုက်ခတ်ချိန်အတွင်းရုံငယ်တစ်ခုပေါ်ကိုလဲကျခဲ့တဲ့အတွက်လူ14ဦးကိုဆေးရုံကိုပို့ဆောင်ပေးခဲ့ရတယ်လို့သိရပါဗျ။ဒေသစံတော်ချိန်ဒီဇင်ဘာလ20ရက်နေ့ညပိုင်းကမိုးသက်မုန်တိုင်းကြာရောက်မှုနဲ့လေပြင်းတိုက်ခတ်မှုတွေအတွင်းသစ်ပင်ကြီးနှစ်ပင်တည်းကတပင်ဟာအမြင့်ကနေကျွတ်ထွက်ပြီးလဲကျသွားခဲ့တာဖြစ်တယ်လို့အမျိုးသားဥယျာဉ်ဆိုင်ရာကြီးကြပ်ရေးအဖွဲ့ကပြောပါရယ်
Red Water Apen Lole, Luti Miare, Leja Kere Tipinchi Ha, Ami Nasati Midakan Shire Lule Diabare, Singapore, Pitu Kagoi Ape, SCDF Ha, Dita Sanoje, Nyani Nganai Nasan Amni Lama, Panglu Lanshi, Kempi Boya Niago, Yashi Lagabe, Keze Yine, Seba Sanya Apari Le, Yashi Lagere Lutiabare, SCDF Apoini, Yashi Laje Maro, Pule Tore Tipin Ama, Pemi Nire Turigo, Madrishia Robe, Lusale Ugo, Sayango, Posan, Pigayare Lutiabare, Tabi, Mona Jayo Chain Adre, Nauta Tipinji Dabele, Migani, Jutta Kejane, Adilu Piboyare, Jangingo, Sonsan Sisi Nijau, Muda Uyen Saya, Jijay Puega, Piobare. Tipin leja muri mepipwaginga, luse ugani sangao ti shire ludezuha, kazagwen taku anima, Christmas party boy jimba nijao, landwa lana de uga biosu kerago, jage yarelo, sambawan banjanema, sadao sign pole tadu de uga biovare, duroha, yodia muyala jemha, agagwe yibo adwa, muba yunga de kutego, biwin kaje mabe, edi bogo, tipin leja kera pide lule duga biovare. Now something interval dine, answer the interval good in sabiwame. Sala, Pandas to yet, Tinkorine, Wufko, away Kuma, Levavuga, and Nayaki is withering or disabi mama, Levavu de ha, Taisemu Sala, now can loop Pandas to yet, Tinkorine, Wuf a Tingo, away Kuma and Nayaki be, primarily a mapesiago, select Usanivare. Diadi Enguin, Shumwe, Tomwe, Tashi Debi, Man City Go the Ye, Tasigo, Nangazab, Yatare, Wuf at Deha, Levabugo, a council, Tompian, Nangame, Levabugoro, Yetamapian, Nangababu, Levabuma, Gotama, Ellison, Lesson, Piagabe, Wuf at the Ye, a pine go to Inkunigo, Kakwe, Nagare, Dole, Kulu, and Nayagay Rapchapare, Nathan Saloha, Adika, Kasata Marine, Puetra Lagabe, Levabu at the Nibia Glob Ha, Tipuema, Kasako, a Pianle, Lokebe, Salago, a town Taisimunia, Tankazakevare, Puente, Session Minimave, Levabu de Usango Yagebe, Salaga, Favinio, Bebo Mugani, Lala Papa, Be Twingega, Dia di Ma, Tuye, Sedagumia, Premierly, Twingo Picabare, Dudia by Ma, Wolf, Aden, Tiba, Goyabo, Puingasangebe, Levabu Tingabe, Dudia go, Taya, Dogabe, Tigogo, Nokalu, Bandiska, then you bigabare, Puebi Maro, Levabu Tinga, Awigwema, Wolf go, Sala, Bandis to yet, Twingorine, Nagobia, and Nayagebe, Sandinia, Premierly, Puri, Magazang. Man City go lim map chabi, primarily a map easy go select usani gavare. 11 yotaye, tizamala nasani and it manakinthre de go tayet only dinsa pito kiraba, tishinas and bigajai dredges to wait in shivashi, tayabu shimwea nearly chapasi.